Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသွားမှာတော့ page quality အများဘာကြောင့်ဖြစ်ရလဲကျွန်တော် page owner တွေဘယ်လိုအမှားမျိုးလုပ်ခဲ့ပြီးတယ်ကျွန်တော် page quality အများဖြစ်တော့ခဲ့ဆိုပြီးဒီ video မှာအားလုံးပြရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော် page quality အကြောင်းအမျိုးမျိုးအများဖြစ်တော့ခဲ့ပြီဆိုကျွန်တော် page မှာ post အသစ်တွေဘယ်လောက်ပဲတင်လူအများစီကိုမရောက်ဘဲနဲ့လူအနည်းပါးစီပဲရောက်တဲ့အတွက်ကျွန်တော် reach list မှာကြာတော့ခဲ့တယ်တချို့ page ဆိုရင် live stream လုပ်နေကြမှာ viewer ပါကကြာပြီးမှဈေးအောင်စီဝေကြာတော့ခဲ့တဲ့အတွက်ကျွန်တော် active use ဆက်ဖို့လိုရပါတယ် okay ဒီ page owner ဘယ်လိုအမှားမျိုးလုပ်ခဲ့ပြီးတဲ့အတွက်ကျွန်တော်သူရဲ့ page quality အများဖြစ်တော့ခဲ့တယ်ဆိုမှသူရဲ့ page home ကိုကျွန်တော်တစ်ချက်တော့ပြမယ် Okay ဒီမှာတစ်ချက်ကြည့်မှဆိုရင်တော့ကိုပိုင်တက်ပုံမဟုတ်ဘဲအခြားလူတွေတက်ပုံတင်ထားတယ်ဒီမှာဆိုလို့ရှိရင်လည်း online outside ရဲ့ဒီ live show ရဲ့ဒီ image ပါညာတင်ထားတာမှာအဲ့လိုမျိုးတင်လို့မရပါဘူးတကယ်လို့တင်မယ်ဆိုရင်တော့ edit လုပ်ပြီးတင်သွားရမယ်ဒါပေမဲ့ဒီ page ကိုလည်း edit မလုပ်ဘဲ direct တင်တဲ့အတွက်ကျွန်တော်အဲ့လိုမျိုးဖြစ်သွားခဲ့တယ်ကျွန်တော်ပြောမယ်ဆိုလို့ရှိရင်ကျွန်တော်ဒီဘယ်မှာခေါင်းဆောင်ကြီးတွေတက်ပုံနိုင်ငံကြီးတွေတက်ပုံသူတို့ရဲ့ image မှာ edit လုပ်ပြီးသွားမယ်ဆိုလို့ရှိရင်တော့ကျွန်တော် page မှာဒီမှာ strike လေးလာပြီးတော့ကျွန်တော် page ကိုလေးအများဖြစ်သွားခဲ့ပြီဒီမှာဆိုလို့ရှိရင်တော့ 2 day ago ကသူ strike ထိတော့ခဲ့ today ago တော့ကတော့ဒီ online onsite ရဲ့ live stream တင်လိုက်တော့အဲ့ live stream တော့တွေ့အောင်ဆက်ဒီမှာဆိုရင် today ago တော့ strike တစ်ခုထိတော့ခဲ့ဒီလိုမျိုး strike ထိတော့ခဲ့ပြီဆိုရင်အခက်မသိရင်ကျွန်တော်တို့ရဲ့ personal Facebook account မှာလည်းသူက account register ဖြစ်သွားခဲ့တယ်ပေါ့နော်အဲ့ဥစ္စာလေးနဲ့ပတ်သက်ပြီးရှင်းပြသွားရပါမယ်ဗီဒီယိုရဲ့အဆုံးအလေးမှာကျွန်တော်ဘယ်လိုမျိုး edit လုပ်ပြီးတင်သွားရမလဲဆိုတော့ကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်လည်းဒါလည်းကျွန်တော်ဒီ page နဲ့အသေးစိတ် discuss လုပ်တဲ့အသေးစိတ်စကားပြောတဲ့အချိန်မှာဒီ page နဲ့ကျွန်တော်ပြောပြတယ်သူကတော့ဒီအခြား overseas နိုင်ငံမှာနေတယ်ပြီးလို့ရှိရင်ဒီမြန်မာနိုင်ငံဖြစ်ဖြစ်တော့ဆိုသူများတွေတင်တဲ့သူများ page မှာတင်တဲ့ဗီဒီယိုတွေသူကအလွယ်တကူ download ဆွဲပြီးသူရဲ့ page မှာ direct တင်ပြီးသွားတာပေါ့နော် direct တင်ပြီးသွားမှဆိုရင်တော့တချို့ဗီဒီယိုတွေကချက်ချင်း straight လာပြီးမဲ့တချို့ဗီဒီယိုတွေကနည်းနည်းကြာမှလာတချို့ဆိုရက်ပေါင်း15ရက်နေတလားနေရက်ပေါင်း60နေမှ issue လာတယ်ပေါ့နော်အဲကြောင့်မို့ကျွန်တော်တို့ကိုပိုင်ဗီဒီယိုမဟုတ်ဘဲနဲ့ကိုပိုင် image မဟုတ်ဘဲနဲ့ကိုပိုင်တက်ပုံမဟုတ်ဘဲနဲ့အခြားလူတွေဥစ္စာကျွန်တော် download ဆိုပြီးလုံးဝတင်လို့မရဘူးတကယ်လို့ကျွန်တော်တို့ကဒီအကြောင်းအမျိုးမျိုးကျွန်တော်ကိုယ်တိုင် original video လုပ်ဖို့မနိုင်တော့အခြား page အခြား internet က video download ဆိုပြီးကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင်တော့တခြားလေး edit လုပ်ပြီးတင်သွားလို့ရပါတယ်ကျွန်တော်တို့ရဲ့သင်တန်းထက်မှာ video edit လုပ်ဖို့လုပ်နေပတ်သက်ပြီးအားလုံးအသေးစိတ် detail လုပ်ပြီးကျွန်တော်ပြောပြရှင်းပြထားပေးပါတယ်ပြီးလို့ရှိရင်ဓာတ်ပုံနဲ့ပတ်သက်ပြီးကိုယ်ပိုင်ဓာတ်ပုံမဟုတ်အခြားလူရဲ့ဓာတ်ပုံဒါမှမဟုတ်အခြား page အခြား internet မှာတင်ထားဓာတ်ပုံဒါမှမဟုတ်ဒီလိုမျိုး online outside ဓာတ်ပုံတွေ download ဆိုပြီးကျွန်တော် page မှာတင်နေဆိုရင်တော့အဲ့ဓာတ်ပုံ download ဆွဲလိုက်ပြီးနည်းနည်းလေး crop လုပ်ပြီးမှအဲ့ဓာတ်ပုံပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တခုခု add လုပ်ပြီးမှကျွန်တော် page မှာတင်ပြီးသွားမယ်ဆိုရင်တော့ 100% reused content looking နဲ့နောက်တစ်ခုကျတော့ကျွန်တော် page မှာဒီလိုမျိုး video တင်ပြီးသွားခဲ့ပြီးထားလိုက်ပါတော့ edit လုပ်ပြီး video တင်လိုက်တဲ့အားလုံးအဆင်ပြေတယ်ဒါပေမဲ့ကျွန်တော်တင်လို့ပြီးသွားခဲ့တဲ့ video ကျွန်တော် page admin page owner ကိုနိုင်ခဏဖွင့်ကြည့်မယ်ပြီးလို့ရှိရင်တင်ပြီးသွားတဲ့ video တင်ပြီးသွားတဲ့ဓာတ်ပုံ image တွေကိုကျွန်တော်အခြား group ပေါင်းများစွာမှာ share လုပ်မဆိုရင်လည်းအဲ့ဒီဥစ္စာတွေဖြစ်တဲ့ issue ဖြစ်စေတယ်။များသောအားဖြင့်လူတွေကသူတို့တင်တဲ့ content တွေကိုသူတို့ကိုယ်တိုင်အခြား group မှာ share လုပ်တဲ့အခါမှာ tag ကတလဲလဲလုပ်တဲ့အခါမှာ page quality အများဖြစ်တော့ခဲ့မှာ reach တွေပဲကျတော့ခဲ့တယ်။အဲ့ဒီဥစ္စာတွေပတ်သက်ပြီးလုံးဝလုပ်လို့မရပါဘူး။နောက်တစ်ခုကျတော့ကိုယ်တိုင်လုပ်ထားတဲ့ video original video ဖြစ်တဲ့ဒါပေမဲ့ page owner တယောက်တည်းနဲ့ page နှစ်ခုသုံးခုကင်တဲ့အချိန်မှာဒီ page မှာတင်တဲ့ video ဟို page မှာတော့ပြီးတင်တယ်အဲ့လိုမျိုးတော့ပြီးတင်လို့ရှိရင် reuse content ဖြစ်မှာကြားလိုက် page quality အများဖြစ်တော့ခဲ့တယ် page quality အဝယ်ဖြစ်တော့ခဲ့တချို့ဆိုရင် Facebook ထဲကနေ page မှာပျောက်သွားခဲ့တဲ့အထိဖြစ်သွားနိုင်တယ်အဲ့ဒီဥစ္စာတွေလုံးဝလုပ်လို့မရပါဘူးတကယ်လို့ page နှစ်ခုသုံးခုကင်နေဆိုလို့ရှိရင်တော့နှစ်ချိန်သုံးချိန် edit လုပ်ပြီးတင်သွားရမယ်တကယ်လို့ live stream လုပ်ရင် page နှစ်ခုသုံးခုမှာတစ်ခါတည်းရောက်ချင်တယ်ဆိုရင်တော့ဒီဖုန်းတစ်လုံးမှာ page တစ်ခုစီထောင်ပြီးမှ page နှစ်ခုရှိရတော့ဖုန်းနှလုံးထောင်ပြီးမှတစ်ခါတည်းတစ်ပြိုင်တည်း live stream လုပ်သွားမှဆိုရင်တော့အားလုံးအဆင်ပြေပါတယ်ခင်ဗျ Okay ဒီနေ့ဒီvideoမှာအားလုံးနားလည်သဘောပေါက်ပြီနော်ကျွန်တော် page quality အနည်းဘာကြောင့်ဖြစ်ရဆိုမှဒီ page quality အနည်းအဆင့်အပြဘယ်လိုပြင်သွားရမလဲဆိုအရှိ video ကိုကျွန်တော်ပြောပြသွားမယ်ဒီ video မှာတော့ကျွန်တော်ဒီဘာကြောင့်အနည်းဖြစ်ရဆိုအကြောင်းပတ်သက်ကျွန်တော်ပြောပြပေးတာပါနော်အရှိ video မှာဒီဥစ္စာနဲ့ပတ်သက်အားလုံး delete လုပ်ပြီး content edit တင်ပြီးဘယ်လို request တင်ပြီးသွားရမလဲဆိုပြီး video process အသေးစိတ်လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်